င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ငံနိုဝင်ဘာလ17ရက်နေ့အတန်လွှင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေတဲ့ကသတင်းတွေ၊ဒိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ယနေ့9:15မိနစ်ကနေ9:00ခွဲအထိတိုင်းတူ16မီတာ 19.3 မီဂါဟက်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမှုကဒီသတင်းတွေတဲမှာတော့ကရားခရနီပြည်မြို့တော်လွိုက်ကောအနီးဝင်းကျင်မှာမင်းညာဆပြီးတော့တိုက်ပွဲတွေဖြစ်ပွားနေပါတယ်။တနင်္သာရီတိုင်းလောင်လုံးမြို့နယ်အတွင်းမှာတော့တိုက်ပွဲဖြစ်ပွားပြီးနောက်တစ်ရက်မှာအရက်သားတစ်ယောက်နဲ့ PDF တပ်ဖွဲ့ဝင်တစ်ယောက်တို့ပြစ်ဒဏ်ခံလိုက်ရပါတယ်။သတင်းလွှာတွေတဲမှာတော့ခရနီပြည်ဂျာကာလာစီမံအုပ်ချုပ်မှုကောင်စီ IEC ကမော်ချီဒေတာမှာကုန်ပစ္စည်းတည်ယူခွင့်လက်မှတ်တွေထုတ်ပေးခြင်းအပြင်ဘလို့အကျိုးသက်ရောက်မှုတွေရှိလာမှလဲဆိုတာနဲ့စစ်ကောင်စီရဲ့ရောဘာကုံချောထုတ်လုပ်ရေးတွန်းအားပေးမှုအောင်မြင်မှုရနိုင်မလားဆိုတဲ့သုံးသပ်ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဒီနေ့မနေ့အစောပိုင်းကစပြီးကရားပြည်နယ်ခေါ်ဂရီနီပြည်မြို့တော်လွယ်ကော်မြို့ပြင်ပတ်လည်မှာစစ်ကောင်စီနဲ့ဂရီနီဒေါ်လာရင်းပူးပေါင်းတပ်တို့ထိတွေ့တိုက်ပွဲဖြစ်ပွားနေကြတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။မင်းညာကတညလုံးနဲ့ကြီးတွေအဆက်မပြတ်ပစ်ခတ်တာမျိုးတွေရှိခဲ့ပါတယ်။တိုက်ပွဲဖြစ်ပွားတဲ့နေရာတွေဟာစစ်ကောင်စီဂိတ်တွေရှိတဲ့ထင်းငါလျာကျေးရွာ၊ရေယုတ်ကျေးရွာ၊နနတ်တော်ကျေးရွာ၊ချစ်ကယ်စတဲ့နေရာတွေမှာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။လွယ်ကော်မြို့ရှိပြည်သူတွေအနေနဲ့လည်းအပြင်ကိုသွားလာခြင်းမပြုတ်ကြဖို့နဲ့အထူးတတိပြုထားကြဖို့ဂရီနီယံမျိုးသားကကွယ်ရေးတပ် KNDF စီရေချုပ်ခူရီတူရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာလူထုတွေကိုတတိပေးထားပါတယ်လက်ရှိမှာတော့ရေယိုကျေးရွာဘက်မှာမိခိုးငွေတွေတွေ့နေရတယ်လို့အနီးအနားကျေးရွာကဒေသခံတွေကပြောဆိုနေကြပါတယ်တိုက်ပွဲအခြေအနေအသေးစိတ်နဲ့ပတ်သက်ပြီးကန္တရာဒီတိုင်းတွင်လည်းမသိရှိရသေးတယ်လို့တော်လန်ရင်ပူပေါင်းတပ်ဖွဲ့အတီးတီထုတ်ပြန်ပြောဆိုထားတာတွေလည်းမရှိသေးပါဘူးတနင်္သာရီတိုင်းဒေသကြီးလောင်လုံးမြို့နယ်ကရင်ကြီးရွာအနီးမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်အရသားတစ်ယောက်နဲ့ PDF ရဲဘော်တစ်ယောက်မင်းရဖမ်းဆီးတပ်ဖြတ်ခံလိုက်ရတယ်လို့ဒေသခံတွေကတံလွင်ထိုင်းမှုပြောပါရီအဲ့ဒီရှိတစ်ယောက်ကပဲစစ်ကြောင်းထူလာတဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တို့အကြားနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးအခုလိုမျိုးပြစ်ဒဏ်ခံခဲ့ရတာလို့ဆိုပါရီလောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ကတေဆုံသွားတဲ့သူဟာသူ့ရဲ့တပ်ဖွဲ့ဝင်မဟုတ်ပဲဒေသခံသားဖြစ်နိုင်တယ်လို့တန်လွင် time ကိုပြောပါရီစစ်ကောင်စီရဲ့စစ်တောင်းဟာနိုဝင်ဘာလ9ရက်နေ့မှာလဲပြင်ကြီးရွာမှာနေတဲ့ဒေသခံဖြစ်တဲ့အသက်50အရွယ်ဒေါ်နှုတန်းနဲ့အသက်20အရွယ်မောင်အောင်သာထတ်တို့ကိုလူသားဒိုင်းကာအဖြစ်ဖမ်းဆီးသွားခဲ့တယ်လို့ဒေသခံတွေကပြောပါရီကရင်ကြီးရွာတိုက်ပွဲထဲဂျားဖြတ်တိုက်ခိုက်ခံခဲ့ရလို့စစ်ကောင်စီဘက်က10ယောက်နီးပါးထိခိုက်ဒဏ်ရာရရှိနိုင်တယ်လို့တော်လန်ရေးအင်အားစုတပ်ဖွဲ့ဝင်တွေကပြောဆိုပါရီလောင်လုံးမြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့စစ်ကောင်စီစစ်ကြောင်းဟာကရင်ကြီးနယ်ကမ်းပဏီရွာကဒေသခံတွေရဲ့နေအိမ်၅လုံးထက်မနည်းကိုလည်းမီးရှို့ဖျက်ဆီးထားပါရယ်စစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတာကြောင့်သဘောဆိတ်ကမ်းပဏီပြင်ကြီးရွာတွေကဒေသခံပြည်သူတွေဟာဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေရဲ့ပြောပြချက်တွေကသိရပါရယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးဟောမလီမြို့နယ်ထဲကချင်းတွင်တရားနဲ့ဥရုချောင်းကူတရားကိုစစ်ကောင်စီတပ်ကပိတ်ထားတာကြောင့်ဒေသခံတွေတွားရေးလာရေးခက်ခဲနေကြပါတယ်။ဟ ோம் လင်းမြုံနယ်နောင်ဘူအောင်လွှတ်စင်ကုံဘက်ကိုဆက်တွယ်ထားတဲ့ဥရုချောင်းကူတရားနဲ့ကက်တက်ကျေးရွာနဲ့အခြားရှမ်းရွာတွေဘက်ကိုဆက်တွယ်ထားတဲ့ချင်းတွင်းမြစ်ကူတရားကိုစစ်ကောင်စီတပ်ကဖျက်တမ်းသွားလာခွင့်ပိတ်ထားလိုက်တာကြောင့်ဒေသခံတွေတွားရေးလာရေးခက်ခဲနေရတယ်လို့ဟ ோம் လင်းမြုံခံမျိုးသမီးတဦးကကချင်တရင်ဌာန KNG ကိုပြောပါတယ်။ချင်းတွင်းတရားကိုနိုဝင်ဘာလ6ရက်နေ့ကပိတ်လိုက်တာဖြစ်ပြီးဥရုချောင်းကူတရားကိုတော့နိုဝင်ဘာလ9ရက်နေ့ကပိတ်လိုက်တာဖြစ်ပါတယ်။လက်ရှိအဲ့ဒီတရားနယ်စင်းစလုံးရဲ့
แต่ถ้าเอาเงินทั่วไปมาสิกังสีแต่ด้วยการเนียอยู่ท่าบีโร่แต่ละคันในตัวละคนก็ตามมีท่าละพิโลอาเค้กเคปีนี่เนี่ยลุงน้องบุอังแต่ละคันมีตั้งมีตัวกับพี่บาร์เร่ลุงเคเรียปัตตงก็เลยน้องบุอังล้วนสิงกงเบก้าเอสเอ็นเอแต่สิกังสีแต่สักครั้งเรื่องจากขนาดใกล้ใกล้ขันยาเรียบยิ่งโฮมลีมีกูกักไว้แต่ด้วยทับปีเต็มไปเลยมากูสู้ยิ่งได้ด้วยมีเอาเงินทั่วไปราลีกูไปท่าไรด่าลุงตียาบาร์เร่ကလေးမျိုးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလုံခြုံရေးအကြောင်းပြပြီးတော့စစ်စင်ရေးတွေကိုအရင်ကထပ်ပို့ပြီးတင်းကျပ်လာလို့မနေ့ကပဲဖမ်းဆီးခံရတဲ့သူတွေရှိခဲ့ပါတယ်။ကလေးမျိုးပေါ်ဒေသကုကဲရေးစစ်ဌာနချုပ်ဒါဆကဝင်းတဲကနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကာလီစီနဲ့ဆမ်းမျိုးနဲ့တဟန်ရက်ွက်အတွင်းကနေရာ300လောက်မှာဖြတ်တန်းသွားလာနေတဲ့သူတွေကိုစစ်ဆေးနေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလုံခြုံရေးအကြောင်းပြပြီးဖြတ်တန်းသွားလာနေတဲ့ဒေသခံတွေရဲ့စမတ်ဖုန်းကိုစစ်ဆေးတဲ့အပြင်ဆံကဲတူပေါက်ဖွင့်ခိုင်းပြီးတော့စစ်ဆေးတာတွေကိုလှုပ်ဆောင်နေကြပြီးလူငယ်ပိုင်းအမျိုးသားတွေကိုပို့ပြီးတော့စစ်ဆေးတယ်လို့အစစ်ဆေးခံရတဲ့သူတယောက်ကပြောပါတယ်မနေ့ကစစ်ဆေးနေတဲ့အချိန်ကျိုးသုံးပင်ဘက်ကနေဗိုလ်ချုပ်လမ်းမကြီးအတိုင်းကလေးမျိုးဘက်ကိုသွားမဲ့လူငယ်တွေဖမ်းဆီးခံရမှုတွေရှိနေတယ်လို့သိရပြီးအရေးအတွက်အတိအကျကိုတော့မသိရသေးဘူးလို့စမ်းမျိုးရက်ွက်ကဒေသခံတယောက်ကပြောပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဒေသခံတွေရဲ့ဖုန်းတွေကိုစစ်ဆေးတဲ့အချိန်တော်လန်ရင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေ new fee ပေါ်မှာပေါ်လာရင်ငွေညစ်တာတွေကိုလုတ်တယ်လို့သိရပြီးပြီးခဲ့တဲ့ August လကုန်ပိုင်းလောက်ကကလေးမျိုးကနေတဟန်းဘက်ကိုသွားတဲ့အမျိုးသမီးတယောက်ရဲ့ဖုန်းကိုစစ်ဆေးတဲ့အချိန် new fee မှာဒေါအောင်ဆန်းစုကြည်ပုံပါလာတာကြောင့်ပတ်စံ5သိန်းတောင်းပြီးတော့ငွေညစ်ခဲ့တယ်လို့ဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ Greenie Bee ဖားဆောင်မြို့နယ်မော်ချီဒေတာဘက်ကိုကုန်စီတွေတည်ယူပို့ဆောင်ခွင့်လက်မှတ်ကို Greenie Bee ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြုလုပ်ပေးနေပါတယ်။ဒီလက်မှတ်ကဘယ်လိုမျိုးတက်ရောက်မှုရှိနိုင်မလဲဆိုတာကိုတော့ကနာရဝတီ Time သတင်းဌာနကမော်လေးမြာသတင်းပေးပို့ထားပါတယ်။ Greenie Bee ရဲ့နယ်ဆက်မြို့ဖြစ်တဲ့မယ်ဆက်ကိုပြီးခဲ့တဲ့ဇွန်လပိုင်းကလက်လွတ်လိုက်ရပြီးတဲ့နောက်ပိုင်းမှာနယ်မြေပြက်လဲထိမ့်ထုတ်နိုင်ဖို့အတွက်စစ်ကောင်စီကတပ်အင်အားတွေရိတ်ခါနဲ့လက်နက်ခဲယားတွေကိုကုန်းချောင်းလေချောင်းနဲ့ပို့ဆောင်နေတာဖြစ်ပါတယ်။ထောက်ပို့ရေတန်းတွေကိုပို့ဆောင်နိုင်ဖို့အတွက်ပြီးခဲ့တဲ့ August လအတွင်းကစလို့ဖားဆောင်ဗလခဲမြို့နယ်ဘက်ကိုဦးတည်ပြီးမြေပြေထိုးစစ်ဆင်မှုတွေလှုပ်ဆောင်ရာကနေ Greenie Data ခံတော်လိုက်ရေးပူပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်နေတာကြောင့်ဖရိုဆိုမြို့နယ်အတွင်းမှာနေ့စဉ်ရက်ဆက်တိုက်ပွဲတွေဖြစ်ပွားနေခဲ့ပါတယ်။ဒီမော့ဆိုကနေဖရိုဆိုလမ်းမကြီးကိုဦးတည်လာတဲ့စစ်ကောင်စီတပ်ရဲ့ထောက်ပို့ရေတန်းတွေကိုတော်လိုင်းရေးအားစုတွေကပြီးခဲ့တဲ့ရက်ပိုင်းနိုဝင်ဘာလ15ရက်နေ့နေ့ပိုင်းမှာဂျားဖြတ်တိုက်ခိုက်ခဲ့ပါတယ်။အဲဒီတိုက်ပွဲမှာစစ်ကား၄စီးကိုဖျက်ဆီးနိုင်ခဲ့ပြီးတစ်စီးကိုသာမီးရှို့နိုင်ခဲ့တယ်လို့ဆိုပါတယ်။ကျန်၃စီးကိုတော့စစ်ကောင်စီတပ်သားတွေက green car တွေနဲ့လာရောက်ဆွဲယူသွားခဲ့တယ်လို့ဆိုပါတယ်။ထောက်ပို့ရေတန်းမှာစစ်ကောင်စီတပ်သားအားစာနာရိတ်ခါလက်နက်ခဲယားတွေပါရှိပြီးဇွန်လအတွင်းကတော်လိုင်းရေးအားစုတွေထိမ့်ချုပ်နေရယူခဲ့တဲ့မယ်ဆက်ကိုပြန်လည်ရရှိဖို့အတွက်စစ်ကောင်စီကကြိုးပမ်းနေတာဖြစ်တယ်လို့စီရေချုပ်ခရီးသူကပြောပါတယ်။ဒီရေဒါမှာတော့ဒီကတော့တမန်ငငါပေါ့လေနော်။ဒီ2023မှာလာတဲ့ရေဒါကတမန်ငငါဖြစ်တယ်။ရိတ်ခါပို့တော့လည်းပါတယ်ပြီးတော့မှလက်နဲ့ခင်ရကိုဖြစ်တည်တာလည်းပါတော့ပေါ့လေနော်။အဓိကတော့ဒီဘောလခဲကိုဖြစ်တည်တဲ့ဘလခဲကနေတစေပေါ်ဆောက်ဖဲမဆဲတို့ကိုဟိုရှုပ်တော့တဲ့ဆုပ်ရှုပ်တော့တဲ့မဆဲမျိုးကိုသူတို့ပြတ်သိမ်းယူနိုင်ဖို့အတွက်ရင်ရင်တော့မတော့ရိတ်ခါနဲ့လက်နဲ့ရောလူအရောဖြစ်တည်တယ်လို့ကျွန်တော်တို့လိုမျိုးသိရတယ်လက်ရှိအချိန်ထိ Greenie ကိုဝယ်ရောက်လာနိုင်တဲ့စစ်ကောင်စီတပ်ရဲ့ထောက်ပို့ရည်တန်းဟာအစီးတရာကျော်အထိရှိနေတယ်လို့ဆိုပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်ဟာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကနေဆင်နွှဲနေတဲ့Operation 1029စစ်ဆေးရေးမှာတပ်စခန်းအများအပြားကိုလက်လွတ်ဆုံးရှုံးခဲ့ရတာကြောင့် Greenie ကိုပို့ဆောင်တဲ့တပ်ရေးတချို့ကိုရှမ်းပြည်မြောက်ပိုင်းကိုစစ်ကူပို့ဖို့စီစဉ်နေတယ်လို့သိရကြောင်း Greenie တပ်မတော် KA နဲ့ Greenie မျိုးသားများကာကွယ်ရေးတပ် KNDF ကပြောပါရယ် K
KACHO ဘုံမူကြီးဘုံနိုင်ကတော့တက်တွေရွှေ့ပြောင်းတာအတိပြုလို့ရတယ်လို့ပြောပါတယ်။အေးဘယ်လိုကတော့တက်ဖို့တော့လည်းမျိုးထင်တယ်လေသူတတ်ထားတယ်လည်းပဲပြောမှာမနော်ဟိုတီချာတော့ကျွန်တော်တော့တက်ပါတယ်ဒီကလည်းဆုံးမပြတ်တာလို့လောလောဆယ်တော့ငန်းဆန်ငန်းလည်းတချို့ကြံနေပြီလေ။လည်းတိုင်းတက်ဖွဲ့တွေကအဲ့တော့တက်မယ်လောလောလည်းမျိုးကြတာပဲ။ Greeny မျိုးသားများကာကွယ်ရေးတပ် KNDF ရဲ့စီရေးချုပ်ခူရီတူကလည်းမြောက်ပိုင်းမှာ2029စစ်စေးရေးစတင်ပြီးစစ်ကောင်စီတပ်ရဲ့တပ်စခန်းတွေကိုအများအပြားသိမ်းပိုက်လိုက်နိုင်တာကြောင့်ဂရီနီကိုရောက်နေတဲ့တမ99ကမြောက်ပိုင်းကိုစစ်ကူပြတ်သွားဖို့စူးစမ်းနေတယ်လို့ကြားသိရကြောင်းပြောပါရယ်ဒေါ်လာလိုအပ်ချက်သက်သာစီဖို့အတွက်ပြည်ရင်းမှာရောဘာအစင်းမြင့်ထုတ်ကုန်တွေမဖြစ်မနေထုတ်လုပ်ကြဖို့အနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကဖိအားပေးပြောဆိုလာပါရယ်ဒါဟာလက်တွေ့မှာဘလို့အခက်အခဲတွေရှိနေတယ်လဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမုံကစူးစီးထားပါရယ်ရောဘာကနာခုမျိုးတိုးတက်လာဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လူဝေမလာကိုရဲနေကဒီပြည်တော်မှာပြုလုပ်တဲ့မြမရောဘာဖိုရန2023မှာစစ်ကောင်းဆောင်ကဖိအားပေးလာတာဖြစ်ပါတယ်။စစ်ကောင်းဆောင်ကဖိပမရောဘာထုတ်ကုန်ပစ္စည်းတွေဖြစ်တဲ့စပိန်ကားနဲ့ဆိုင်ကယ်တာယာတွေကျွတ်တွေကို20အမေရိကန်ဒေါ်လာ65သန်းဒီပါတင်သွင်းနေရတာကြောင့်ပြည်တွင်းမှာမစင်မြင့်ထုတ်ကုန်ပစ္စည်းတွေမဖြစ်မနေထုတ်လုပ်ဖို့လိုအပ်တယ်လို့ပြောပါတယ်။ရောဘာအစင်မြင့်ထုတ်ကုန်တွေကိုပြည်တွင်းမှာထုတ်လုပ်ပါကပြည်တွင်းရောဘာဈေးကွက်ရရှိလာမှာဖြစ်တယ်လို့အလောက်ကန်အခွင့်အလမ်းတွေဖန်တီးပေးနိုင်မယ့်အပြင်နိုင်ငံသားငွေသုံးစွဲမှုတွေကိုပါရှော့ချနိုင်တဲ့အကျိုးကျေးဇူးတွေကိုပါရရှိစေမယ်လို့စစ်ကောင်းဆောင်ကဆိုပါတယ်။ရောဘာလုပ်ငန်းရှင်တဦးကတော့စစ်ကောင်းဆောင်ကရောဘာထုတ်ကုန်တွေကိုဖြစ်မတည်ထုတ်လုပ်ခိုင်းနေပြီမဲ့လက်တွေ့မှာအခြေခံအဆောက်အဦတွေကအစားလိုအပ်နေသေးတယ်လို့လျှက်စီမီရရှိမှုမမှန်တာနဲ့ဓာတုဗေဒပစ္စည်းတွေတင်သွင်းရအခက်အခဲတွေကြောင့်လည်းမဖြစ်နိုင်သေးဘူးလို့ပြောပါတယ်။အရှိမီဆောင်ကကျွန်တော်တင်ခွင့်ဆက်ချရတော့ဒီဆောင်ကကျွန်တော်တို့တရားသိဖို့မီဘူးကျွန်တော်တို့ပြောတဲ့အချိန်မှာပေါ့။ဒီကအင်ဖော်ဆက်ချပြီးတော့ကျွန်တော်တို့တော့ဒါတော်ပြီးတော့ဖြစ်စီဟုတ်တယ်ဒီတော့ဒီလိုဖြစ်နေတယ်ကျွန်တော်တို့ဒီတော့တာယာတော့တာယာတော့ဒါဆက်လို့တော့လည်းကျွန်တော်တာယာပြင်ခဲ့နေကြတယ်ကျွန်တော်ညာရည်လိုပါတယ်ကြာအဲ့ကင်းကြီးကလက်ရှိဒီကောင်ကတော့ဒီပြင်းမှုတော့ကနည်းနည်းခက်ခဲရှိတဲ့ကြတော့ကျွန်တော်တာယာကိုကျွန်တော်တို့ကမ္ဘာကြီးထုတ်ဖို့လည်းတော့မယ်လို့ဆိုလို့ရှိရင်ကျွန်တော်တို့ကခက်ခဲတိရှိတယ်လို့တော့ပြောပါတယ်ဒါအပြင်ပြည်တွင်းမှာရောဘာအစင်းမြင့်ထုတ်ကုန်ထုတ်လုပ်ဖို့အတွက်ဆိုရင်မူဝါဒပိုင်းဆိုင်ရာတွေကအစားပြင်ဆင်ဖို့လိုအပ်တယ်လို့ကုန်ကြောထုတ်လုပ်ဖို့အတွက်ဆက်ပိုင်းဆိုင်ရာတွေအပြင်ယင်းနိမနမှုအတွက်ငွေကြေးပိုင်းဆိုင်ရာတွေကအစားအများကြီးလိုအပ်နေသေးတယ်လို့သူကဆက်ပြောပါတယ်။ရောဘာလုပ်ငန်းရှင်တဦးကလည်းစစ်ကောင်းဆောင်ရဲ့ဖိအားပေးမှုဟာလက်ရှိအခြေအနေအရမဖြစ်နိုင်သလိုအရင်ကရောဘာထုတ်ကုန်တွေထုတ်လုပ်ပေမဲ့ဈေးကွက်မှာဈေးနှုန်းမရတာကြောင့်လက်တွေ့မချဘူးလို့ပြောပါတယ်။လက်ရှိအခြေအနေနဲ့ပြောရင်မဖြစ်နိုင်ဘူး။မဖြစ်လို့ဖြစ်နိုင်လဲဆိုဒီဟာကိုကုန်ကြောထုတ်ဖို့အတွက် infrastructure လိုတယ်လေ။ Yes yesမေးမရပဲနဲ့တော့တရား production တခုကိုဘယ်လိုလဲမှာလဲနောက်ပြီးတော့ဒါကဟိုလက်ရှိအခြေအနေရပြောတာပါနော်ဒါပေမဲ့အဲ့ဒီတရားတို့ကျုပ်တို့ဆိုတာလေထုတ်နေတာကြာပြီဒါပေမဲ့ဈေးကွက်တခုတော်ရောင်းလို့ရှိရင်ဟိုစင်ကြယ်ရတယ်လို့မပေးဘူးသူကဗမာလုံဆိုပြီးတော့တရားမရဘူးအခုကများသောအဖြစ်လူကြီးတွေကကိုယ်နိုင်ငံမှာထုတ်လို့နိုင်လို့ရှိရင်သူများနိုင်ငံဟာဝယ်စရာမလိုဘူးတင်ဖို့ဒေါ်လာမထုတ်ဘူးပေါ့ဗျာမဖြစ်မနေထုတ်ဖို့ဆိုတော့ဘသူရင်းနှီးမလဲပတ်စံဘယ်ကပေးမလဲအဲ့ဒီစကားပြောတဲ့လူကအဲ့ဒီလူလောက်ရမှာပြည်ထဲမှာရောဘာအစင်းမြင့်ထုတ်ကုန်တွေထုတ်လုပ်မယ်ဆိုပါကလည်းတတ်မှတ်ထားတဲ့နိုင်ငံတကာအရေးသွေးဆန်ကျင်ဆန်ကျုံမှီဖို့လိုသလိုဈေးကွက်ဝင်ဖို့လည်းအများကြီးလှုပ်ဆောင်ရမှာဖြစ်တာကြောင့်ဒီကာလမှာမဖြစ်နိုင်သေးဘူးလို့ရောဘာလုပ်ငန်းရှင်တွေကသုံးသပ်ပါတယ်စစ်ကောင်းဆောင်ကရောဘာဟာနိုင်ငံသားကိုရရှိရေးအတွက်အရေးပါတဲ့စစ်မှုသီးနှံဖြစ်တာကြောင့်ပြည်ပပို့ကုန်တိုးမြှင့်တင်ပို့နိုင်ရေးအတွက်ဦးစားပေးပို့ကုန်အမယ်ဖြစ်သလိုရောဘာစတင်ဆိုင်ပြမှုမှာစပြီးရောဘာပြားထုတ်လုပ်တာတွေကုန်ကြောထုတ်လုပ်တာတွေကအစားဖွံ့ဖြိုးတိုးတက်ဖို့လိုအပ်တယ်လို့ပြောပါတယ်မြန်မာနိုင်ငံမှာရောဘာကိုတိုင်းနယ်ပြည်နယ်ကိုကုမှာဆက်ပြိုးဧကတစ်တရမ64တန်းဆက်ပြိုးထားပြီးအစီချစ်ဧကတသန်းဒီပါရှိကနှစ်စဉ်ရောဘာတန်ချိန်3သိန်းကျော်ထွက်ရှိနေတယ်လို့စစ်ကောင်စီဆက်ပြိုးရေးဦးစီးဌာနရဲ့အချက်အလက်တွေကသိရပါတယ်ထွက်ရှိလာတဲ့ရောဘာတွေကိုပြည်ထောင်မှာတန်ချိန်2000ကျော်အသုံးပြုကကြံရောဘာတန်ချိန်3သိန်းဒီပါကိုပြည်ပနိုင်ငံတထံတင်ပို့ရောင်းနေတာဖြစ်ပြီးရောဘာကဏ္ဍကနေနှစ်စဉ်အမေရိကန်ဒေါ်လာတန်150ကနေ450အထိကိုရရှိနေတာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။